ဒီမှာနဝချင်တဲ့ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ္ယဇလန်းကောင်းလေးတွေကိုနေ့စီပြီးချက်တိဆက်ပြီးနေပါတယ်။ဒီကနေ့မှာလည်းပရိသတ်များနားဆင်ရမယ့်ဇလန်းလေးကတော့စာရေးဆရာအကဆောင်ရေးသားထားတဲ့ဖျော်ပြန်ဥအောင်ရှင်နဲ့အယူကြီးဖို့ထူးဇလန်းလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်။ဒီလိုနဲ့ကြုတ်လဲယူခဲ့တာပေါ့ဗျာ။ကိုတော့ယူတယ်လို့မထင်ဘူးဗျာ။သူများတွေအမြင်မှာတော့ကျုပ်ကိုယူတယ်လို့ထင်ကြတယ်။ကျုပ်အဲ့ဒီအချိန်မှာဘယ်လိုခံစားရလဲဆိုတာကိုပြောပြရရင်တော့ခမားတို့ယုံနိုင်မှမထင်ဘူး။ကျုပ်စိတ်ကကလေးစိတ်လိုဖြစ်နေတာဗျ။တခုခုငိုစရာခေါင်းနဲ့ရောက်လာရင်ငိုလိုက်တာပဲ။တခါရည်ချင်းစရာတခုခုခံစားရရင်တော့ရည်လိုက်တာပဲဗျ။ငိုလိုက်ရည်လိုက်တခါကလေးကြတော့လေရွမ်းလိုက်ဆွလိုက်နေပေါ့။ဒါကိုဘေးလူကကြည့်တော့ယူတယ်လို့ထင်တာပေါ့။ကျုပ်ကိုတတ်ထရလူတွေကစစ်ဆေးပြီးတော့ယူနေပြီဆိုပြီးအတီးပြုတ်လိုက်ကြတယ်။နောက်တော့တက်ထဲကလိုင်းကအလုပ်တစ်ခုတည်းကိုထည့်ပိတ်ပြီးတော့ရဲဘော်လေးနှစ်ယောက်ကိုအဆောင်ချထားတာပေါ့ဗျာ။ကျုပ်ပြက်အခန်းထောက်မှာထားပြီးငိုလိုက်ရီးလိုက်ပါပဲ။ကိုစိတ်ကိုဘလုံးမှထိတ်လို့မရဘူးဗျ။ကျုပ်စိတ်ကနှစ်ချမ်းကွဲနေတယ်လို့ခံစားရတယ်။ကျုပ်မှာအသီးစိတ်ရှိတယ်။အသီးစိတ်ကမငိုရဘူး၊မရေရဘူးလို့ထင်းချုံနေပေမဲ့နောက်ထပ်စိတ်တစ်ခုကကျုပ်စိတ်နဲ့ထင်းချုံလို့မရအောင်ကိုဖြစ်နေတာပဲဗျာ။ဒီလိုနဲ့ရီမောရေမောလာတော့ကျုပ်လည်းအိပ်ပျော်သွားတယ်။အိနေအတော်ကြတော့ကျုပ်ကိုလူတယောက်လာငုံကြည့်နေတယ်လို့မျိုးစိတ်ထဲမလုံးမလဲခံစားလိုက်ရတာနဲ့မျိုးလုံးကိုဖွင့်ကြည့်လိုက်တော့ဟိုတနေ့ကတွေ့ခဲ့တဲ့အယူကြီးကကျုပ်ကိုငုံကြည့်နေတာဗျ။ခမားကိုအယူကြီးကကျုပ်ပခုံးကိုခြေထောက်နဲ့ကပ်ပြီးတော့ဟဲ့မောင်ရှင်မင်းနိုးထားဖို့အချိန်ရောက်ပြီ။ထတော့ကွာ။ကျုပ်လည်းငေါကနဲ့ကောက်ထထားလိုက်တယ်။အခန်းတစ်ခုလုံးကိုတကားတွေပိတ်ထားလို့ဝင်ပေါက်ကိုမရှိဘူးဗျ။အပြင်မှာလည်းရဲဘော်လေးတွေစောင့်နေတယ်ထင်ပါတယ်။ကျုပ်စိတ်ဖောက်ပြီးထွက်ပြေးသွားမှာတခုခုလုံးမအောင်စိုးရင်လို့အခန်းပိတ်ထားတဲ့ပုံပဲ။ကျုပ်လည်းတအံ့တော်နဲ့ခမားဘယ်သူလဲ။ခမားဘယ်လိုလုပ်ပြီးဒီထက်ကိုရောက်လာတာလဲ။ငါနာမည်ဖို့သူကဘယ်လိုရောက်လာတာလဲဆိုတော့မကြခင်မင်းသိမှာပါ။ကျုပ်အခုဘာဖြစ်နေရလဲ။မင်းကိုမင်းဖေလူနီကဓာတ်ခတ်ထားတာကွာ။မင်းနားလည်အောင်ပြောရရင်ဝိဇ္ဇာဖြစ်မဲ့လူတွေဆိုတာပြန်လဲနိုးထားဖို့လိုတယ်ကွအချိန်ကျလာတဲ့အခါသူလုပ်နေတဲ့အလုပ်တွေသူတွေ့ကြုံနေရတဲ့ဘဝအသည့်တွေကိုမျက်ပစ်ပြီးတော့ဖြူစင်တဲ့ညာအသည့်ဖြစ်ပေါ်လာတယ်အဲ့ဒီညာကတော့ဘဝအဆက်ဆက်ဖြည့်ချင်းနေတဲ့ညာလို့ပဲခေါ်ရမှာပေါ့အဲ့ဒီညာပေါ်လာတဲ့အခါကျတော့အရင်ကလုပ်ခဲ့မှုတဲ့အလုပ်တွေမကောင်းမှုတွေတက်မတ်တာယာမှုတွေကိုမလုပ်ချင်တော့ပဲဆက်ဆုပ်ရွှေရှာသွားပြီးတော့ကောင်းတဲ့အလုပ်တွေကိုစတင်လုပ်ရတော့တာပေါ့ကွာခမားပြောနေရတော့ကိုတခုမှနားမလဲဘူးနားလဲစရာမလိုပါဘူးကွာအစပိုင်းတော့ဒီလိုပဲကွာဝိဇာဒရာလမ်းတွေဆိုတာတာမန်လူတွေလက်မမိနိုင်တဲ့နီးလမ်းတွေပဲအေးလေလူတွေဆိုတာကလည်းအခက်သားလားကွာသူတို့ညာရင်နဲ့လက်မမိတော့ဘူးဆိုရင်မကောင်းဘူးလို့တတ်မှတ်ကြတာပဲမဟုတ်လားဒါကြောင့်လဲငါတို့တီးတဲ့လောက်သူတို့မတီးလို့တို့အယူလို့ခေါ်ကြတာပေါ့ဒါဖြစ်ကြောက်ရောယူနေပြီလားယူတယ်မယူဘူးဆိုတာကိုတတ်မှတ်ရတာကဘေးပတ်ဝန်းကျင်ကတော့မင်းရဲ့အပြုတ်မှုကိုကြည့်ပြီးမင်းကိုအမျိုးမျိုးခေါင်းစိတ်တက်ကြမှာပဲဒါပေမဲ့သူတို့ပြောတာကဂယူမဆိုင်နဲ့မင်းယူနေတယ်လို့ထင်မင်းကအယူပဲပေါ့ကွာကြောက်လဲခေါင်းကိုတပြင်းပြင်းကုတ်ပြီးတော့ကြောက်ယူမယူတော့မသိဘူးဗျာဒါပေမဲ့ထိုးတော့ထိုးနေတယ်ပြောရင်ကြောက်ကလူတကိုနဲ့စိတ်နှမျိုးဖြစ်နေတယ်လို့ပဲကျုပ်ကိုယ်ထဲမှာစိတ်နှစ်ခုရှိတာကိုကျုပ်သိတယ်။ဒါကထုံးစံမှာပဲကွ။မင်းအချိန်ကြလာလို့အရင်ဘွားဘွားကပြုတ်ခဲ့မှုတဲ့ပါရမီတွေကောင်းမှုအထုံးတွေရင့်ကျက်လာတဲ့အခါဒီဘွားမှာပဲအရင်ဘွားကအသည့်တွေကိုပြင်ရတာပေါ့။ဒီအချိန်မှာမင်းစိတ်ကနှစ်ခုကွဲသွားတယ်။တစ်ခုကတော့အခုလက်ရှိဒီဘွားမှာလောက်ကိုင်ကျင့်လည်နေတဲ့မင်းရဲ့ပုံမှန်စိတ်ပေါ့။နောက်တစ်ခုကတော့အရင်ဘွားကရှိခဲ့မှုတဲ့အသည့်တွေကအသစ်ဖြစ်လာတဲ့စိတ်။အဲ့ဒီစိတ်ကတော့ဖြူစင်နဲ့နုနယ်တယ်ကွ။ဥပမာပြောရမယ်ဆိုရင်ကလေးတယောက်ရဲ့စိတ်လိုပေါ့ကွ။ပုံမှန်လူဆိုရင်အကျွတ်တရားရသွားတာနဲ့လက်ရှိစိတ်တွေအကုန်လုံးအရေးအပြုတ်ခဲ့မှုတဲ့ဘဝအသည့်စိတ်ကဖုံးအုပ်သွားတယ်။ဒါကြောင့်တားတက်သမားတွေတန်ခါသက်တွေမော်ဆိုးတွေတောင်မှဒီစိတ်ဖုံးအုပ်သွားတဲ့အခါမကောင်းမှုကိုဆွန့်လွတ်ပြီးတော့ကောင်းတဲ့လမ်းကြောင်းကိုပြောင်းလဲသွားတတ်တာမိချဘူးမှာပေါ့ကွ။ဒါပေမဲ့မင်းတို့ဥလုံနေရာဓာတ်ခတ်ထားတယ်ကွ။မင်းကိုယ်တွေကလက်ရှိစိတ်ကိုအရင်ဘွားဟောင်းကစိတ်ကမလွှမ်းချုံနိုင်သေးဘူး။ဒါကိုမင်းစူးစမ်းဖြတ်ကျော်ရမယ်။ဒါကြောင့်နေမယ်ဗျာ။က
就玩的是要对面来我进来的。就玩的是要对面来边闹的。天文来没人摸进来边哦。我不多啊搞得三三年。他没啥你也没把他妈手起来了咯哎呀别挂。没人生的苦是一个阿罗没退出啊没。隔离路飘行的水果现在第二阿罗啊没。比如没人苦了是水果嘞雷马拉阿罗啊没挂。阿姨不好你啊也是给的阿弟啊。阿姑那是我阿弟哦，乱从苏木奶没奥秘没八卦。高妈比比，但呢，哎呀，奥秘就为啥撇比啦？我不多啊，讲卡比咯。为啥撇破啦？帮对家家也拢没事过。刘老妈第二那第二态度你不，因为他看点好啦。第六位，为啥第二晓得人家嘞？第二那第二拢阿没丢。第六为啥撇破多爱的人哦？跟哪一人生路靠嘞？人手拉车，买包面刷，那包面刷，我包面刷多了呀！让木路可以路电商靠我家嘞。第六，为啥买一个那也可以让我？你少可以你呀那个通人没？阿哥没呀嘞，个那人也少要你们。第个那人我就个不路少少嘛那边，没俺那来看呀没？看呀，不骂你呀嘞。为啥嘛？为啥么羡慕你瓜？大妹妹。把他妈走完了比没有多的多还没。这样比没有那就那八三路那边。比你家吧的瓜比别见比你多家了不给了俺那来看。就了乌波图俺好干的来多没了。乌波图也帮上俺手边那边没都过干的了半年路后边。那代表个人没路没有对没没的俺那都可以让你让我得理他没了。乌波图啊看到我多比了被他来得打得高。说看那漂漂比出多罢了哟，就偏出山里那位，但那就个得打的高冷冷三级了，整个路大那楼塌来的高，跑他不目标呢，到顶看嘛你那位呀，就来的高三分级了，别人背他那边，他呀龙王破庙，但那看那里了，得打的高偏比五波都高安稳了嘞，嘿，把老你还来挂，俺那来开把子，啊，看呀好大包呀。这个都根本没事的啊！弟弟讲不能老比了撇脱路亚马来的，下马的瓜没撇脱路亚马的，没好大位边，这个把这个把酸马没下地了呗？我表妹冒险，没四个对车收拾他来，比如弟弟讲我偏来内路对面撇脱了个啥瓜？我不住啊，表妹了，这个阿边我偏跑出来了。但那就来的高滴滴叉叉进来没了不？谁给我手机来不了？我骗奶奶，滴滴高我骗奶奶瓜。二楼表妹的高就别丢来打呗。天塌了，呆马不掉。这高就讲么骗奶奶呢？这个月呢过龙的我呢带不了，俺那个本来人民来找爸爸了哟。谁在干的嘞？第六周年天呢得打的高，我过龙啊骗路亚来说了，骗骗人嘛嘞。但那没带他也比较闹得见就咋地的。弟弟看来阿达娃娃修来比较谁过心中偏傲变成他呗。弟弟看我骗奶奶我骗奶奶管。闹得看别骗到了把他妈的看路啊呗。这个好跑他们大班的就被他看来带米大的。等看老就咋比的看家了就来找到我生意大的。有时候拿他米啊我妈咪啦。弟弟一毛的你那都乌波图啊，得打那眼就跑出来那边嘛了哟。明年面试先嘛的，我今年老表你了，明年没有木老瓜。看呀，为啥里边？就个路边路。我嘞为啥么好地方瓜？明老庙为啥抓人生我见见没了？跟那一开来上那里的路瓜瓜。没太多切刀里来打的手瓜肉瓜。就个把这锅嘛洗了么好不？呵呵。给表吧欧毛先。他说没啊这个白马系列路听得来挂。都没得没工啊那边没就多么偏爱目标。他那边亏啊只有来你的路这一一只啊啊那冷的没得。我不住啊以为了都讲我都能用的图片嘞。骂他毛先。这个说了这妈妈是不挂。没有谁天妈妈是啊。呀谁天妈好了。谁大先说配合好说了没家不嘛不
တကယ်တကူဆိုတာဘယ်ပညာရှင်စီမှမသွားပြီးသိစရာမလို့မင်းရဲ့အတွေးစိတ်ထဲမှာပဲတစ်ချိန်လုံးရှိနေတာကွာစိတ်ကိုတည်တာကိုညံလို့ခေါ်တယ်အဲ့ဒီညံထိမ့်ချုံနိုင်တာကိုတော့ဇာအပိညာလို့ခေါ်တယ်ကိုစိတ်ကိုလည်းတည်ပြီးထဲလည်းထိမ့်ချုံနိုင်တယ်လို့ကတကူရှင်ပဲကွာမြတ်စွာဘုရားရှင်ကလောကမှာတကူအကြီးဆုံးဆိုကွာအဲ့လိုတကူအကြီးဆုံးဖြစ်အောင်လို့ဘယ်ဆရာစီကားမှတပည့်ခံပြီးသင်ယူခဲ့ရမှာမဟုတ်ဘူးစိတ်ပဲကိုစိတ်ကိုတည်အောင်ကြိုးစားတယ်စိတ်ရဲ့လမ်းတွေကိုဖွင့်ပေးပြီးထွက်ပေါက်ဖြစ်စီခဲ့လို့စိတ်ကိုလိုတလိုခန်းနိုင်တာပေါ့ကွာဒါဆိုကျုပ်ဒီတကားကိုဘယ်လိုဖြစ်ရမှာလဲမင်းရောငါပြောပြီးသားပဲဝိဇ္ဇာနီးလန်းဆိုတာတာမန်လူတွေကမဖြစ်နိုင်ဘူးလို့ထင်ထားတဲ့နီးလန်းတွေပဲဒီတော့ဒီတကားကိုမင်းဖြစ်နိုင်တယ်လို့လေးလေးနက်နက်တွေးတော့မှဖြစ်မယ်ယုံကြည်မှဖြစ်မယ်ကျုပ်တွေးတော့တာပဲလို့ဗျာလေးလေးနက်နက်စဉ်းစားတာပဲလीမင်းတွေးတာငါသိပါတယ်ဒါပေမဲ့မင်းကယုံမှမယုံတာကျုပ်စွန့်အပ်သွားမိတယ်မင်းကဒီတကားကိုဖြစ်နိုင်တယ်လို့ဒါစိတ်ကိုတိုးအားပေးနေတယ်ဆိုပေမဲ့မင်းရဲ့ပင်ကိုစိတ်ရင်ခံထဲမှာဒီတကားကိုတကယ်ဖြစ်နိုင်တယ်ဆိုတာကိုမယုံဘူးလေကွာဒီတကားကိုဖြစ်နိုင်တယ်ဆိုတာကိုမဖြစ်ဘူးလို့မင်းတွေးနေတယ်မဟုတ်လားဒါတော့ထမင်းစားကြည့်တဲ့လူတိုင်းသိပါတယ်ဗျာဘယ်လိုအရာကဒီအလုံးပိတ်ထားတဲ့တစ်သားတကားထူထူကြီးတော့ဖြစ်နိုင်မှာလဲဗျအေးအဲ့ဒါမင်းရဲ့အခုဖြတ်တန်းနေရတဲ့ဘဝအသိစိတ်ပဲအဲ့ဒီအသိစိတ်ကမဖြစ်နိုင်ဘူးလို့တွေးပြီးတော့မင်းကိုမင်းပိတ်ပင်နေတာမင်းရဲ့စိတ်ကဖြတ်နိုင်တယ်လို့ယုံကြည်အောင်ကြိုးစားနေပေမဲ့မင်းရဲ့အသိစိတ်ကမဖြစ်နိုင်ပါဘူးလို့တွေးနေလို့မင်းမအောင်မြင်သေးတာရှင်းရှင်းပြောရရင်တော့စိတ်နှခုတက်ထက်တယ်မကြသေးလို့ပေါ့ကွာကျုံနေနေတော့နားလည်စားပြုတ်လာပြီဗျဒါနဲ့တကားကြီးပတ်ကိုလှဲလိုက်ပြီးတော့ငါဖြတ်နိုင်တယ်ဒီတကားကိုငါဖြတ်ထွက်နိုင်တယ်စိတ်ထဲမှာယုံယုံကြည်ကြည်နဲ့နှလုံးသွင်းပြီးတော့တကားကိုဖြတ်ပြေးလိုက်တော့တယ်ထူးဆန်းတာပြောမနေပါနဲ့အဲ့ဒီတစ်သားတကားကြီးကကျုပ်ဖြတ်သွားတော့တာမန်လေးကိုဖြတ်သွားရတယ်လို့ဖြတ်ထွက်သွားတာပဲကျုပ်ကနည်းနည်းပြုတ်လိုက်တော့တကားအပြုံရောင်မှအားလုံးပြီးရောက်သွားပါသေးတယ်ကျုပ်အောင်မြင်သွားတော့ဘယ်လိုပြောရမှန်းတော့မသိဘူးပြော့တယ်ဗျဥဖိုထူကြီးကလည်းရီလို့ဥဖိုထူကျုပ်အောင်မြင်သွားပြီကျုပ်အောင်မြင်သွားပြီဗျငါပြောသားပဲကွာကျုပ်မယုံလို့အဲ့ဒီအခန်းထဲကိုနောက်တစ်ခါပြန်ဝင်ကြည့်တယ်နောက်တော့တကားကနေမထွက်ပဲဥဖိုထူထွက်တယ်လို့နေရံကိုဖောက်ထွက်ကြည့်တယ်ဒါတော့မကြည့်နဲ့သေးလို့အခန်းပြတဲ့နေရာမှာပေါက်နေတဲ့လူတစ်ဖက်လောက်ရှိတဲ့တစ်ပင်ကြီးကိုတော့ဖောက်ထွက်ကြည့်လိုက်ပါသေးတယ်ဥဖိုထူကကျုပ်ကိုလှမ်းကြည့်ပြီးတော့ပြောမနေနဲ့မောင်ရှိရေငါတို့လုံးစရာတွေအများကြီးရှိသေးတယ်လာကွာသွားရအောင်ဦးဖိုးတို့ကအတန်အကျဉ်းနဲ့လှန့်အော်လို့ကျုပ်ဖြစ်ရေနဲ့ထိတ်သွားတာပဲအဆောင်ရဲဘော်လေးတွေကဟိုကြည့်ဒီကြည့်နဲ့လုံနေကြပြီဗျတူတူပြောပါဦးဖိုးတို့ရာဟိုလူတွေကြားသွားမှဖြစ်အိုးကွာငါပြောတာသူတို့မကြားပါဘူးဟင်ဘလို့ဖြစ်တာလဲမောင်ရှိရေမင်းရောငါကွန်ချက်ပြထားတာတော့မှမင်းကငါမဖန်တက်သေးပဲဟိုသူပြောတာကိုကျုပ်သဘောပေါက်လိုက်ပါပြီ။ဒါနဲ့ကျုပ်လည်းခုနကနေအတိုင်းစမ်းကြည့်ဖို့ဆုံးဖြတ်လိုက်တယ်။အဆောင်ကျနေတဲ့ရဲဘော်လေးစီကိုကျုပ်ကလမ်းတန်းတန်းမမှန်လျှောက်သွားတော့ရဲဘော်လေးကကျုပ်ကိုပြူးပြူးကြောင်တော့နေကြည့်နေတယ်။မှောင်နေတော့လည်းတက်မြင်မြင်ရတာလည်းပါတာပေါ့။ဟေးရက်ဘာတို့လဲ။အဆောင်ရဲဘော်ကကျုပ်ကိုလှမ်းမိတယ်ဗျ။ကျုပ်လည်းစိတ်ထဲကနေမင်းငါ့ကိုမမြင်ပါဘူးကွာ။မင်းငါ့ကိုမမြင်ပါဘူး။ကျုပ်အဲ့ဒီလိုရေရွတ်ပြီးအရှိကိုဆက်လျှောက်သွားတော့ရဲဘော်လေးကတကယ်ပဲကျုပ်ကိုမမြင်ဘူးဗျကျုပ်သူ့အရှိလက်တကန်းအကွာလောက်ရောက်သွားတာတောင်မှပုံဝင်းချင်ကိုជីជីကြောက်ကြည့်လိုက်ကြည့်နေတယ်နောက်ထပ်အဆောင်ကြတဲ့ရဲဘော်လေးကိုခေါ်ပြီးဟေးခုနကငါလူရဲတစ်ခုတွေ့လိုက်ပါတယ်ကွာဘယ်ရောက်သွားပါလိမ့်ဟာကွာမင်းအမြင်မှားနေတာနေမှာပေါ့ကွာမဟုတ်ပါဘူးကွာငါတေးချမြင်လိုက်တာပါမဟုတ်မှလည်းရောအခန်းထဲထဲချုပ်ထားတဲ့ဘူးကြီးမြတ်လွတ်သွားတာလားအာမဖြစ်နိုင်တော့ပြောစမ်းပါနဲ့ကွာဒီအခန်းကဒီလောက်လောက်တာသူကဘလို့ထွက်မှလဲကွာနောက်ပြီးအခန်းတော့ကလည်းဒုစီမှရှိတာမှမဟုတ်တာကျုပ်ဖြစ်သူတို့ပြောတာကိုပြုံးပြီးကြည့်နေမိတယ်သူတို့စောင်းနောက်ချက်လာတာနဲ့ရဲဘော်တယောက်ရဲ့ဇပိုးလက်နဲ့ဖြောင်းကနေအုပ်လိုက်တာပါပဲအဲ့ဒီရဲဘော်ကအနောက်လက်ပြီးဟေးမင်းငါ့ကိုလောက်တာလားပေါ့ပေါ့ရှာရှာကွာငါဆက်ဖို့တယောက်ယောက်ရိုက်သွားတယ်ကွာဒီမှာမင်းနဲ့ငါနှစ်ယောက်တည်းရှိတာမင်းလောက်တာမဟုတ်ဘူးဘယ်သူလောက်တာလဲကွာငါမဟုတ်ပါဘူးဆိုကွာဒါနဲ့ကျုပ်လည်းခဏနေတော့
Now, Yebo, ye jogong or bong in a boat like day. Yebo, and now let you be. Ha! My let job okay, I look up. Ye yebo are a door or little johnny me. Nga, not in your honey, we need to worry qua. Kuna, Louis, let you like day. Nga let the boat okay, I. A cool meal let job okay, I suit up. Mahoma layo. They yala. Yebo lin yale, jow jow ne, baby o chibi, don't look me jar abo. Joe led the road, the boy jar, tail loom yarran it, the ha ha ne, ye lam me. Yebo lin yale, come ya. She then jaran it, jure lip ye javalio. Dido ma upo do a joke now yala bido. Gay, she minit on it, boy jazo he. Tane, joe ne upo do le, tatayani, twala ge jarry. Nyagino lend it a bin a chata at tatayani. Eh, Lulu, Lumimia, Tumimia, Tola, Kajara, Bobya. Dilone, Jonah, Upo, Tudo, Tadwa, Jai, Tamija, came away. Though then, the Kuya, a she now, Yola, Jarija. Nyazuro, though then, ya, Josia, Jibobya. Upo, Tua, Eddie, Tota, Neo, Wimbabido, Zaye, Piajibo, Dadware. Zaye, Jemmy, Maro, Chalina, Petare, Ludi, along it along, or Dula Yavalio. Alanga, Chibua, Nakua, Chale, Jingo, Totani, Dibia. Upo tua alau na ma thang lai bi ro. La hi mao shi. Da mi dwa be. Eri lo piyo bi ro. Alau ngu bai ta re piya ga ju li o pi lai do re. Lu de alau ngang jia me chao ni ra ba be bia. Ba zai ji leo buin lo bia. Mi ye awet sa ri o chua lai do. Di se wai zong ni ne sui. Lu ri ya mi o mien ta ni le me kwa. Chua da ro ho ba bi bia. Da me ta cha le zi awet ma ma ba ra bia. Diga upo tua alangang o lanyo tu biare. To ee niya meedra po kwa. Chau pye lan wara be. Ha bia, maja ngao ma siya ne. Lu te uwe sao chau a wea ma la bia. Namae ma si namae ma si ne. Lu bae kwa, tane te ma po ba saan le. Aku, me uwe sao rea me na ma kai dobu. Me a boji ma ho dobu. Da bie me e jen boa a ti nyanwe, say tu ya no ta la bi su ro. Me a lu te pshet la bi. Tiro, awak sah tu lura bawa, lusa sama, tu awak kau juga lagi sama. Cau cau lah lo, lude ye awak sah lo, tapi awak sah no way, tiga jam dah de, sasa si si tiga suwe piak. Mian lo dekai kau mai gua, ini, lusa lah, tani ya si kau mai le gua, tani ya si mah san si piak memang hot lah, san si tu mah, kau lo ni lah, mana lah, mana lah sura kau le hui guan ni mah bo. Erane, Lude, away a son, a pass I roll, ya. Lude, away a son, where thine are the yaji sui. Not the ya jawagua. Vido, Piashi, kika yahan hajiri. Tangarori, a con, tego na jawagua. Tima maluche. Lude, away, papchet, and yachet, surale. Kuna, beautolo. Say never, sign egua. Naro, Lude, away a saji, wimmy. Naro, de roma, be sui, pite, say, sweaty jaw. Luria, eddie, da la be canayarabe. The case of a wit sabe. Upo to Biorale, how the Lulu Webia, no? Mingo, Biovi Babago. Sega a yeji zomasoni. The cho Luria swejare. Holo loy kaide, Dilu ne kaide, so be six twenty. Dilu say jam at the roop chinny agua. The gare mayone lujarole, Bama mapchet of umhola. Jole upo to Biame Biojin orane, Ludeji or lepe chile barre. Lude ma wui bita le inyi nao bian yi o piu la bilo, joko ma wui lai de bia. Basuwa le chua ra lue ba de bia. Hey ma lu shen, tu miya uwe sa yu la, ma ma ta na miu ne kwa. Tu bie si yu la dao yu. Jok le lude o ji bilo. Di yi wui duyo kam ya sa bi wui siya mlu ro wu su lo, joko bita na ke ba bia, no? Di yi ka lude ji a miya loo buon la bi joko le ji de. Nao to bza ji bui yi. Shabare, yuwa yuwa suwi, atta akwa gweji ne piol lai ba liyo. Jou pye lami anhako pina ye jami doare. Decha pyan jiro ma, ludiya kuna atta nyini le tawe pheni ne. Tane jou enyi owe asari yo chupi, ludiyo piangwe bi lai de. Ludiy enyi goro jou ka wuyu lai da bo. Ge, achay mi shi wuhi. Momo leke ngaro di miwa tuya me. Mena yang lo mien piang doara tibi sha jau pui cha ne sui, gomu gong no bo gwa. Jodo niyao miyubiengo uti bi lan shao la gede. Lan ki yi di shao, ee nui yuari gu piakhe la po.
小哥女到家里来没有家。蓝少爷走了，走对街那里过，我婆婆没给他包。你往我家，我老娘早陪来吃的，为啥来吃你弟弟么好啦？大少爷叫过我爸去了，都过来那么靠边，看面好看看呀嘞。都啊靠街嘛来挂，大妹妹，明年都啊来没得。明年爸的米偏近些嘞，包上就没得。大家看那也可以来来没得五路收了包挂。都啊，谁为啥偏呢？谁的跑位太也报道开了么好啦？哎哩，都啊，谁为啥是为没？没啊，阿库嘛阿啥事的啦？没把人来也没说了，老妈呆呆乖乖弟弟了么好不？比如为啥的要挂？这岔路为啥偏凹路？果然国家过年背路没有不？人有哪老板老路呀啦？把铁路来说了，没有啊，表哥比比的挂。第二呢，第二八厘米太开么多？第二呢，第二。小爷们人也没多，看来人嘛不能你们媳妇过，就来搞你来。老太正他们来那洗的嘞，哎呀咯，我婆都表嘞，眼婆啊对里说了呗。他说洗马的过，周里啊那边没有对对，但你啊这小嘛，婆啊啊喵喵碰碰的来半天也没好啦。第六婆的嘛，啊对边家里啊这边家里也给的。哎，你弟弟呀，不话孤单的看家了，没多在家里过。老王表多了，我们好不弄。我婆婆啊，自家表了，阿妈老那边来喂，照顾几不着，那边你冷笑你塞表嘞。不话的苦变啥来钱嘛？弟弟呀，没你得的。大妹妹，谁个弟弟恰恰离进来的看嘛了？娘子女说了起来的。哎，娘子女也来的看，阿爷婆里呀，阿弟里，阿这边伢里呀，变不来的过。大家有地方嘛，过门老婆婆说没？阿爷婆阿弟来讲，这个可能那里三楼几啊，那楼道多少有来吃的的。到楼里啊，八厘米八厘米楼顶上靠家了不？地老师免得包包被了。奶奶罗都包包了一遍，阿库嘛叫这里呀呗，叫泡妞将真的罗啊，泡妞将那第二个婆婆出来带着嘞。叫嘛是些大楼里呢，传统的了嘛，叫那个小龙家啦。哎，你讲那米娃婆婆的嘛嘞，婆婆是啊，第二晚没洗的咯。婆婆别娘嘞，都是看嘛没等眼婆婆的。他讲三老家八人米八人路上表弟嘞，啊，可变身啥来着嘛？我跑出表的路偏来那家。他说人提讲那里啊，啊，对娃路啊，婆婆别娘是撇开的路偏呀没？婆婆婆的嘛，婆婆别娘呢，啊，在每个部落啊，可不嘛嘞？哎，你对娘八人米的家。白色鸭妈妈对面不会出这大包瓜，啊，可有？哎，你讲那不要大米来瓜，就家的老多，不不是也是要些嘛？不不别人对面，啊，可了不不是也骗你来收呀？我婆婆啊，高年为了这盘那边变小多少嘞？我婆婆啊，那边人小妹妹，可老个的这苦妈妈体味，看见面里小奶奶个暗暗笑一下，人小也没有穿那腰罩，走到那样也些嘛，哎呀，没几的苦啊，不跟那包拉嘞。年纪的个呢，多穿拉拉棉片。前两年我讲的八妹妹，阿爸看那瓜了，这偏偏手臂跌到拉棉。看妹妹，人要你来，你老眼的穿的吧地的，走路来烂拉拉包。我婆婆啊也没有劲，明白都来，把老眼肉一些嘛包拉下来嘞。没弄地下呢，白果嘛么多样。走来小站那边，没有八杠来瓜。我婆婆啊走来过水边了。八杠来了，我们弟妹妹，在家那旮旯都偏不养了，家那边去。别，都啊，怕偏了，就都偏嘛那边。别给啥么说，偏西的地瓜。比如，地太小腿那里来都包你西的嘞。老老在了，地高那人山也没。就来没得也来，比如看草人，地高牛在家塞进里嘞。比如，就晒太阳的嘞，地高俺奶奶是不是也用的米嘞？地高你啊，怕么表娘们叫呢？都老话我偏来不了，没几个老爷爷奶奶的，老的可能就是有两百把了。阿罗马拉加的一月三老家那边了，这偏偏偏来一几大那边，就那要到欧西地龙老偏那边，就来多三几年了，我婆婆啊就是有空闻来不了，都跟他的单位的那里老牛也吃来罢了。阿龙家我婆婆都那提到宝龙家的龙路，雷宝边干出大兵，南边那特别的兵我多提。阿边啊，阿李家包的阿边的妹妹，
龙伯家了，来地走老西没听呢。米龙姐啊，阿里一边我大提了，王奶奶又怪他大病，这边平时啊，那钱怪家大开的，平时嘛来米来甩路边。这边生意做了，米啊家家了没甩平没，米过来了屋内要吃大嘞。毛线，没把路打了挂。到奶奶手边了，就是我看你啊嘞。好瓜，没谁老奶丢了老老不要嘛嘞。就到表内容是的嘞，可能阿公家就到你要是哦，米龙就龙吃了来别嘛了哟。我婆婆啊，爱的米龙就拉着饭来打比着手干来的，必然呢拉过这钱那钱会员来比着，可能阿公家米龙呢变变天来打呗。米龙家爱的阿公家拿我家为王奶报告大变呢，就看他的两把我家的事了，对比没踢开边没，米国里头屋里要吃多少包，米国龙呢表达了。哭那阿高尼勒没洗了乌鸦。乌波多啊这就那儿嘞。都来过几来到。哭那米龙鸡干他的老婆嘛。米龙等下人呢转的乌鸦。乌波多看下身体也啦。别话了挂。都来也老呢刚到妈妈。今天要咕噜庙了呀。我是嘛谁顾大奶奶巴了米嘛巴了乌。就拿来来巴乌鸦。但呢就来。来没钱的你要嘛帮你的我表妹这边啊越过苦逼了我婆婆也乐过洗脑逼来的。第一单所以呢我老爸妹人可以嘛按闹些心里啊了慢慢忙生意。我老爸亲随你了没撇到地面我要按面包要了没哈。地面我把老婆来的。地面说了为啥跟那些人也文包的苦呗地包也表皮说的这个的枪好不比如嘛土家三姐妹的你还是的。跟米亚三的你要的那么那无挂。为啥来哈比如多比如可以有啥的家的。他啥都不表呢。不不忘了嘛比如多比如是因为啥的家的不好啦。就对着你路啥表表吧啦。拿到两码表了不挂。哭了明明到处黑。来下来呢就多你要没有别嫁给过母母的给要了给完了哟。你没有离住了。我们来看看啊，路里谁干的比较？哎，你家给嘛？家上那路里来洗的，家的谁来洗的？家边那嘛来路里面阿远，就到了哎，你又要到路里叔叔又要骗你阿内，把骗你阿来对阿明明记下了嘞。看你阿路把骗你阿来比较，家么脱的路啦？哎，路啊，就到那个街，家脱不奶奶大大比较，家么那路啊，把骗妈妈对比较，家母的手比到来你阿呗。ก้าวไรเบาอันน่าคงแน่ทุกคู่มาเต้นท่าไปแล้วลุยอ่ะน่าแน่หนิเจ้าดูแลอันน่าก็ไรอ๋อก้าวไรเบาเมื่อลงจีบจู่จังมาเลยจ้ะน่าตองเขาก็เนี่ยก้าวถ่ายมีเจ้ากูดูดีจีจีหนิลุยอ่ะเลยก้าวไรเบาก็ไหวมีรอมีจ้ามีจ้าบ่ก้าวไรเบาเราพามากูมาเปลี่ยวเจ้ากูไปเปลี่ยวจีหนิละเจ้าเลยอันน่าเอาเช่าตัวไรอ๋อพามาเปลี่ยวยังเปลี่ยวเนี่ยเจ้าบ่คงเอาไรถ่ายมาเปลี่ยวอ่ะอันมาจะแม่โม่เจ้าเลยมีเปลี่ยวมากูปั้นแล้วมีเลี้ยจ้าตัวเลยไรบ้าเจ้าก็คว้าแต่สิบีโร่เจ้าเลยเป็นหนูตู้ยันเลยเนี่ยแต่อันนี้เดียบะไม่เอางาแต่ไม่เอางาแต่ไม่กว่าสิบีจริงเลยจริงว่าดีเลยเจ้าก็เลยเลี้ยงไอ้หมูตาข้างในยาเป็นไหมแต่แกเรียนได้ใครต่อตู้ไหนมาเลยบะไรบ้ายันเลือดเดียวเจ้าก็เสวยเป็นหลังชูบีโร่ไรบ้าเช่าทลายดีแต่เรามาไรบ้าแต่อายุงกันเอาพิมพ์นี่วันเนี่ยอุปโภคอ่ะดีลาบีโร่ตีชาจีทีกองรู้มาบุกว่าไอ้ลูกพิมพ์ตู้ยันเต้าวินเนี่ยไปยัยตัวละเว้ยลิงอาเช่าเราใช้รถปีเดียเข้ามาแล้วไรวาเดียวลุลงเอาให้ไปยังผิวลังอามีมีตัวเขยเลยลุริยาเลยเจ้าดูกวันเสียจ้าเลยที่กองพับเสียจ้าเลยฮะนี่มาขมยาโรเนี่ยตัวเนี่ยยังยุ่งยังสาสิเกะบุลละมาเข้าป่าอุบยาเจ้าตัวคงมามีมูลาจ้ากาเกย์มาหัวยงตงอาเพี้ยนเลยอุปโภคเจ้าเล่ากว่าตาโกบีรอลุเอาเทียนเนี่ยตัวเขยจ้าเลยเจ้าเพี้ยพามาหนามเลยไหนน้องบาร์รี่พี่นี่อะไรอุปโภคยาอะพี่ดุยอะพี่ดุยกว่าด่าจังเลยอุลุงเนี่ยมึงก็สั่งเช่าบาร์สูบไปแล้วแต่เนี่ยมาท่าเราบาร์รี่พี่นี่จะเลยสุดละเจ้าพี่น้ำอะไรไหนน้องยางาแต่แอบเจ้าไหนน่ารอไม่อยากกันนายคือละปองแม่มาเข้ากูมั่งสิปีรองาเรามาดีแล้วเนี่ยแหละพี่เนี่ยมันเจ้ามูเตะจ้าละตะคู่อะไรไม่อยากตะคู่กูทุ่งชาเนี่ยลูกตัวร้อนไล่บีพี่นี่ละพี่ไหมตัวรู้สุดละก็ย่อไปดูเลยอาวุธอะไรเนี่ยลับบาสิริบอกว่าอาวุธอะไรอะบาริเลบะ
老干嘛高那压西的咯。没高那压了西的瓜。那倒嘛那高那面呢那手里西的不好啦。都他为啥的西的咯。阿为啥说的为啥的来西的瓜。都他为啥的嘛该跟哪里得背的背的西的咯。阿为啥的嘛嘞得背的背的干的送西的。他说我不都表现啦。这个为啥么骗了提路里亚大西尼亚的收入钱啦。提单不挂给给我路多样。多路被骗不了表。刚才把这个你别弄他了好啦。哎你干那么多挂这里来小多家没。好表第一天我来小多路骗不了。正子路不挂来要多嘛继续增加了不。我不都那个就来来没有穿到某个要多。当今那牛六烂贱米的，提前所以一记八六年嘞，隔里里哦八六年来了新三年，就起来呢东那一大嘞。好的，怕别老伢提了老年嘛嘞，伢提在么没嘛呢大的米里呢你多老伢了么好啦，就来悠悠来的，好大包，八六提了俺爷伢了让我十少年嘛嘞，就别那阿三嘟嘟家老来起来着，没嘛的要骗你的家。哎你没嘛是可以给俺爷们的米咱们的米里路没有为啥他俩没有表。咱们要了找到我去的。都是被退票所以你今天要听你的表。那个来找到我那里。你老面板刚刚那人抱抱那表。可你要不都来。就来乌波图拦起来着。乌波图啊教育局丢了我们都没老被厌你的。大伯们你老你要了老你的嘞。可你要乌波图把老来打嘞。哎呀大他在嘛是哭那谁哭你那个呗别没表啊。哎你没嘛叫我那我都干了不了。先把路提路也没把人老要的给我老你好了。先嘛没嘛是的大的美女来是的。先嘛亚路来是比大呗。先你那 ACC 你路也大呢把路都没表了给我来老你嘛嘞。嘿毛先没都表了给我那么长的话。乌波图啊哦表嘞。第一个爱的妹妈乌波图人又脱不了。什么时候背他在嘛爱的路表来的水妹乌波图也不在个阿罗罗塞段那边。乌波图啊在个表我就在了在个的女个都无外穿的。先对一下身上呢先哭提到叫大米说呢先没打算呢先呢先乖乖大米。爱的这个这东西的苦呢就业也没过出开来的了没有拿进来的。比如就来找到这块比玩的来的。比如是有十多人的是有阿达西的机会就做你了吗而且阿达西的叫先对端来的是他第一了。就找到过叫端米的。比如是没毛先塞下来没了。是没事的卡是没嘛哪有家第二人因为你有要端毛过哟先对米了。先第一单出端没水先打的米里家来先我拿去家里面。先的米里啊先我米娃一撇掉一面表妈妈好不那时候公公表哎先哭妹妹隔离也免好了先免不得路啦。哎你妹妈也是考虑啊就有娃我带母呢这切切在对内的咯这是谁呢拿进来的。就来嘛看咱奶奶奶奶米吉宝独套产品我吃来多了吧呗。哎你没嘛就够不空了不比了就比那么问他呢。这么表了哪种咱嘛你为啥说的路里啊大追母母呀追母母系列的国刚的妈瑞几呗。都说的国老骗你的了没有都没有了的国老骗谁见家了。大妹心也没多心嘛没大住系列。心也闹嘛没嘛的隔离里心里的呢。都说心也别谈来路了。就不别谈来嘛我别啊。他为我心。是嘛新年农历啊细节所以先对这咱嘛。先为啥楼路哟把救命呀嘛嘞。先对把高就压细来嘛没路嘞。就我那一就高那嘛是个龙的球抱拉开嘞。我们压的一旦的话就给我拿枪你的路没有呗。就来爱里高那样抱拉的是高一旦特别飘来的。我好不就为啥楼在就这么好不宽的也打得没一转我们要就在叫楼嘛。就表了弟妹妈面哪别多了别。这么是有为啥么楼内楼么表保险大妹是没嘛隔离掉那么好了。第二个来没地方好不了。
第六节嘛，人民庙顺便被拆包卖水，先要加点嘛好得意啦。大都没的，又要那边了，冷冷那边，谁家那边说了嘛？为啥路嘞？那么家对吧？我都不要那里干了，好你那边家。该话些，冷不冷完了？啊，可先别弄米的嘞，先吃吃老来边没小大把了。就没带他为那个来来个，连俺俩上来的那边，哎，你没嘛了？这些年一路跑，好多嘛。就来来少你的过一阵来找嘞，地老就把他约起来了。哎，你妹妈按奥道朋友嘞，先把表嘞，地老就约起来了。地老小不转，都免带多那么好呗，就过来约起来了。先有那位啦，俺没有，俺地婆嘛这么好不？俺爷婆二十四个呀，地老两个约起来不了呗。就来哎，你老表为了这票过别人来的。哎，你没嘛呢？就那明天前三米多嘞。地老，俺啥改变没？俺上俺吃小没？俺白一家干嘛？大水楼下嘛么好不说了，没得他来怎么睡着？哎，你没嘛俺熬多嘞？是，是这么俺没米包，啊好包没睡着。没一夜那嘞，俺今天大概不然么好了。大妹妹没嘛熬明夜，啊可得靠嘞，没熬大水楼没啥事也不管。就来跑的表楼表你们没丢，哎你们嘛冷来东北味道，我铺都是有三小多嘞，你们嘛就过几位到这吃烤的，现在该那么少不饱，就爸妈们表白刚刚家来的，高美玲，是我爷爷嘛大西南那边没，弟弟看了这么像俺大西没，这么爷爷没睡着么好照顾死了，现在他来吃嘛，就来我铺都是有小拉开的，我铺都也不看我铺来的嘛。我婆婆就讲了，快叫大伯了，楼下楼下打开的。我婆婆啊，叫过去，没困难，把人叫来打两炮先。叫来爸妈们听到话不呀？叫谁听啊？表姐拿的是家里一台表差机来打呗。弟妹嘛，没听的不？白头来说了，叫妈妈没有不呀？大妹妹，都对了，都那叫那找了一年里的宝妹，都那没有了，叫妈没多的，都那没呀，没睡着呢。吐了吐鼻黑，哎你瓜，破吐那对嘛了吐啊嘛包瓜，该吧前面秀，俺都杀到家走，就对少年等你也要到，这家的子呀就对别家呢交代到位，现在要到吐也到嘞，搞不干呢刚来的要变身那边了，底下狗肉啊陪我端路这边，端嘛搞了啤酒端嘛，就对个啤酒让面不变，大妹妹南疆那的来开家我变。就比找到我出生你那边，可以啊！来干那嘛对嘛马路，都罗搞不过再来开吧了哟。搞我这边干那看嘛，他来的水没？搞个里啊，现在毛出开吧了哟。不然怎么行？配合别我们现在有机破土自然里啊，地老八百呢。那先阿伯给家的不然怎么的？有件事哟，接触土白这些的了。啥意思啊？阿哥找来接触土白这些吧了些。地自然里个真是比给的多了，这么的古米白皮吧嘞。不然怎么样？阿龙妹，刚刚进表现进这么亲的歌，心头了不晒那家娃子心。